ဒီမြန်မာနိုင်ငံရဲ့နိုင်ငံရေးမှာရင်တော့ဗုဒ္ဓဘာသာအခန်းကဏ္ဍကြီးမားခဲ့တယ်လေ။အခုလက်ရှိမြန်မာနိုင်ငံရေးမှာဗုဒ္ဓဘာသာရဲ့အခန်းကဏ္ဍဘယ်ကဏ္ဍမှာရှိနေပါလဲဗျာ။ရဟန္တာငါးရဲ့အခန်းကဏ္ဍကတော့ဥစဉ်တို့မြန်မာနိုင်ငံရေးလောကနဲ့ဟိုခွဲခြားလို့မရပါဘူး။ရဟန္တာငါးတွေကတော့ဟိုမြန်မာနိုင်ငံရေးလောကမှာပြည်သူတွေအတွက်ဟိုဘာမျှော်လင့်ချက်မှမထားဘဲနဲ့ဆောင်ရွက်နေကြမှာ။မနက်ကမှသူ့ဘာသာရေးပြိပခါလေးတွေရှိလာတော့ဆိုတော့ဒီဦးဇင်းတို့ဗုဒ္ဓဘာသာရဟန်းတန်ခါတွေနေနဲ့ဘာသာရေးပြိပခါတွေတားဆီးတဲ့နေရာမှာဘလို့တာဝန်နေများရှိတယ်လို့ဒီလိုမျိုးအကြမ်းမြင့်မှတ်ယူပြီးတော့ဟိုခံယူထားတာမျိုးရှိပါတယ်ဗျာ။ဟိုအကြမ်းမဖတ်တဲ့ဟိုတရားဥပဒေဘောင်တွေကဖြစ်ရှင်းတဲ့နီလန်းကိုဦးဇင်းတို့တွေကရှင်းသုံးပါတယ်။အဲအဲ့ဒီလိုပြဿနာမပေါ်ပေါက်အောင်လည်းပဲကိုလက်လန်းမီယာမြို့တွေမှာဟိုဘာသာပေါင်းစုံပူပေါင်းပြီးတော့ဟိုပြဿနာဖြေရှင်းရေးအဖွဲ့တွေပြုလုပ်နေပါတယ်ဆိုလို့ရှိရင်မြန်မာနိုင်ငံဟာလူမျိုးဘာသာပေါင်းစုံအတူတူကနေထိုင်တဲ့ငြိမ်းချမ်းတဲ့နိုင်ငံဖြစ်တယ်လို့ပြောလို့မရဘူးလားဗျာဟိုလူမျိုးတိုင်းလူမျိုးတိုင်းဘာသာတိုင်းဘာသာတိုင်းသာမိတ်ဆွေကောင်းပီတတ်မယ်ဆိုလို့ရှိရင်တော့ဦးဇင်းတို့ကငြိမ်းချမ်းသာအတူရှင်တွေနေထိုင်နိုင်ရအကြောင်းမရှိပါဘူး။ဟိုငင်းချမ်းသာအတူရှင်တွေနေထိုင်ခြင်းမနေထိုင်ခြင်းကတော့မြန်မာတွေဘောမှာမူမတည်ဘူး။ဒီမွတ်စလင်တွေဘောမှာမူတည်တယ်။အဲသူတို့တွေကငါလူမျိုးဝါမျိုးတာမျိုးဟိုဗုဒ္ဓဘာသာဗုဒ္ဓသာသနာကိုဖျက်ဆီးတာမျိုးဟိုနိုင်ငံကိုမွတ်စလင်နိုင်ငံထူထောင်ခြင်းလို့အတင်းအာရမဟိုလှုပ်ရှားနေတာမျိုးပေါ့နော်။အဲအတင်းအာရမအကောင့်ထဲပေါ်နေတာမျိုးတွေပေါ့။ဟိုဒါတွေမလုပ်ဘူးဆိုရင်တော့ငြင်းချမ်းနိုင်ပါတယ်။မနိုင်ငံမှာဟိုမွတ်စလင်ဥယျာတော့အခုလက်ရှိကတော့နည်းနေတော့မို့လေ။ထက်ဝက်လောက်ဖြစ်လာလို့ရှင်ရောဥစဉ်နေနေဘာတွေဆက်ဖြစ်လာနိုင်မယ်လို့ထင်ပါလဲခင်ဗျာ။ဟိုမွတ်စလင်နေရာတကယ်တမ်းကျတော့အာဖရိကငခုတွေလိုပဲပေါ့နော်။သူကဟိုကြီးထွားနှုံးလဲမြန်တယ်။ဟိုဆက်ရိုက်လဲကြမ်းတယ်။ဇတ်တူငားတွေကိုလည်းစားတယ်ဇတ်မတူငားတွေကိုလည်းစားတယ်အဲရေအောက်တယံသာရတဘာဝအလှတွေကိုလည်းဟိုတဘာဝယရနာတွေကိုလည်းဖျက်ဆီးပစ်တယ်အဲ့တော့ဟိုသူတို့တွေဟာဟိုလူအ ਨੇ စုပဲဆိုပေမဲ့လို့ဟိုဦးဇင်းတို့တမျိုးသားလုံးကအ ਨੇ စုလေးရဲ့ဓာန်ကိုပဲလှိမ့်ခံနေရတာဒီအင်အားကြီးတဲ့မြန်မာလူမျိုးကသူတို့အပေါ်မှာကိုကျူးလူချင်းစော်ကားချင်းဖြက်စီးချင်းပြမချင်းလုံးဝမလုပ်ရပဲနဲ့သူတို့လုပ်သမျှဒဏ်ကိုပဲလှိမ့်ခံနေရတာပေါ့နော်။အဲဒါမို့လို့ဟို level အဆင့်သာရောက်သွားပြီဆိုလို့ရှိရင်တော့မြန်မာပြည်ကလုံးဝမငြိမ်းချမ်းနိုင်တော့